break များလုံးမင်္ဂလာပါ KB Sport ရဲ့ Facebook page နဲ့ YouTube channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ RB Leipzig တင်ရဲ့ဒါကမ္ဘာလုံးဆိုင်ရာအားကစား director ဖြစ်နေတဲ့ Jurgen Klopp ဟာလာမယ့်နေရာဒီမှာနီးပြသစ်ခန့်အပ်ဖို့အတွက်ကိုစဉ်းစားနေပါတယ်သူတို့အသင်းရဲ့လက်ရှိနီးပြ Marco Rose ကဒါဒီနှစ်မှာ Champions League အတွက်ဝင်ဖို့လည်းမသေးကြဘူး Champions League ကနေလည်းထွက်ထားတယ်ဒါအပြင်ကို Leipzig ရဲ့ဒါနာဂတ်ဆက်သွားမဲ့ plan တွေမှာတိတ်အားရစရာမရှိဘူးလို့ယူဆထားတယ်ဒါအပြင်မှာ Marco Rose ကတစ်နှစ်စာချုပ်ပဲကျန်တော့တယ်ဒီလိုအနေထားမှာဒါ Jurgen Klopp ကနေပြီးတော့နီးပြခန့်အပ်ဖို့အတွက်ကိုသူစူးစမ်းတဲ့အချိန်မှာသူတို့အသင်းရဲ့ယာထားစင်းထဲမှာပါလာတဲ့ Erik ten Hag ကိုညှင်းပယ်လိုက်တယ်လို့သိရပါတယ်။ Jurgen Klopp က Erik ten Hag ကိုဘာလို့ညှင်းပယ်လိုက်လဲတော့မသိရပါပဲ။သူတာဝန်ယူနေတဲ့ကာလအတွင်းမှာ Erik ten Hag ဟာဒါ Leipzig အသင်းအတွက်တင့်တော်တဲ့နီးပြမဟုတ်ဘူးလို့ယူဆခဲ့တာဖြစ်တယ်ပေါ့နော်။ဆိုတော့ Leipzig အသင်းရဲ့နီးပြဘယ်သူဖြစ်လာမယ်မသိပေမဲ့ဒါ ten Hag ကိုပယ်ထုတ်လိုက်ဖို့ထောက်ရင်တော့တခြားသော Leipzig ရဲ့လက်အောက်ခံ club တွေ partner club တွေဖြစ်တဲ့ဒါကျွန်တော်တို့ Red Bull Leipzig တို့ Paris FC တို့ဒီလို club တွေမှာလည်းဒါ ten Hag ကိုနီးပြဖြစ်မြင်ရဖို့တော့မရှိဘူးပေါ့နော်။ဆိုတော့ Erik ten Hag အနေနဲ့ဒါ Jurgen Klopp တာဝန်ယူနေတဲ့အောက်မှာရှိတယ်ဒါအသင်းတွေမှာနီးပြဖြစ်လာမယ်အစီအစဉ်တော့လက်ရှိမှာမရှိသေးဘူးလို့သိရပါတယ်နောက်ထပ်လာမဲ့ဘယ် club တွေမှာ Erik ten Hag နီးပြဖြစ်လာမလဲ Jurgen Klopp ကတော့သူ့လက်အောက်မှာရှိနေတဲ့ Leipzig အတွက်ဘယ်နီးပြကိုခန့်အပ်သွားမလဲဆိုတာကိုစိတ်ဝင်စားနေစောင့်ကြည့်သွားမှာပဲဖြစ်ပါတယ်